ဒါလီဇောပါဒီကနေ့ဧပြီလ18ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နီးခင်အားတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ဗုဒ္ဓတော်မြို့မှာအစ္စလမ်အကြမ်းဖက်အုပ်စုတွေကဟိန္ဒူနဲ့ဗုဒ္ဓဘာသာဝင်တွေကိုတရားခံတွေအဖြစ်ဖမ်းဆီးထိန်းသိမ်းထားတယ်လို့အိန္ဒိယ Express သတင်းဌာနကသတင်းဖော်ပြထားတဲ့သတင်းအမ်မြို့နေကတောဟင်းတောင်ဗျူဟာကုန်းမှာတိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီကလေကြောင်းကနေအပြင်းထန်ပုံကြီးတိုက်ခိုက်နေတဲ့သတင်းနဲ့ရခိုင်အမျိုးသမီးကွယ်ရဲ့ဥက္ကဋ္ဌဒေါ်ညိုအေးနဲ့နိုင်ကြီးစီရောက်လောက်အပါအဝင်စစ်တွေအကျဉ်းထောင်ကအကျဉ်းသား36ယောက်လွတ်မြောက်လာတဲ့သတင်းအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရခိုင်ပြည်ဘူတီတောင်ဒေသမှာအစ္စလာမ်ရဲ့အကျဉ်းဖက်အုပ်စုတွေကဟိန္ဒူဘာသာဝင်1600ကျော်နဲ့ဗုဒ္ဓဘာသာဝင်120ကျော်ကိုတရားခံတွေအဖြစ်ဖမ်းဆီးထိန်းသိမ်းထားတယ်လို့အိန္ဒိယ Express သတင်းဌာနကဖော်ပြထားပါတယ်အဲ့ဒီလိုအစ္စလမ်အကျမ်းဖက်အုပ်စုတွေကဟိန္ဒူဘာသာဝင်တွေကိုတရားခံအဖြစ်ဖမ်းဆီးထိန်းသိမ်းထားတာဟာ2019ခုနှစ်ကဖြစ်ပွားခဲ့တဲ့မွတ်စလင်အတီးကယုံတကြော့ပြန်ဖြစ်လာတာလို့သတင်းမှာဖော်ပြထားပါတယ်တရားခံတွေအသက်ရှင်ဖို့နဲ့ပြန်လည်လွတ်မြောက်ဖို့မတိရှာမရည်ရာဖြစ်နေတယ်လို့လေအိန္ဒိယ Express ကဖော်ပြပါတယ်လူမျိုးရေးနဲ့ဘာသာရေးအတိကယုံကြောင်ဒေသခံတွေအသက်လူထွက်ပြေးခဲ့ကြရပြီးကံအကြောင်းမလသူလူငယ်များဟာဧပြီလ17ရက်နေ့ကလေပင်လီတက်ဖြတ်ခံခဲ့ရတယ်လို့ဆိုပါတယ်အခုဖြစ်ရဟာရခိုင်တပ်တော် AA နဲ့မြန်မာစစ်တပ်တို့2023နိုဝင်ဘာလမှာတိုက်ပွဲတွေစတင်ဖြစ်ပွားခဲ့ပြီးတဲ့နောက်ပိုင်းအဲ့ဒီဒေသမှာပထမဦးဆုံးပေါ်ပေါက်လာတဲ့ဖြစ်ရဖြစ်တယ်လို့လည်းသိရပါတယ်မြန်မာစစ်တပ်ဟာ AISA နဲ့ AIA မွတ်စလင်အကြမ်းဖက်အဖွဲ့တွေကိုရခိုင်တပ်တော် AA ကိုတိုက်ခိုက်ဖို့အခြေခံစစ်တင်တန်းတွေပေးခဲ့တယ်လို့သတင်းရင်းမြစ်ကဆိုထားပါတယ်မွတ်စလင်ရဲ့ကျန်းဖက်အုပ်စုတွေဟာဖမ်းဆီးထားတဲ့တရားခံတွေရဲ့နေအိမ်တွေကိုဖောက်ထွင်းလူရက်ပြီးနေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တယ်လို့လည်းဆိုထားပါတယ်ရှင်အာရခတပ်တော် AA ထိုးစစ်ဆင်တိုက်ခိုက်နေတဲ့အမ်မြူနေတော်ဟင်းတောင်ဗျူဟာကုန်းမှာတိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီကစခန်းမကြစီဖို့လေကြောင်းကနေအပြင်းထန်ခုခံကာကွယ်တိုက်ခိုက်နေတယ်လို့သိရပါတယ်။တကြံကာလအတွင်းအမ်းမှာတနေ့ထက်တနေ့ပိုပြင်းထန်လာပြီးအမ်းအခြေဆိုင်တန်ရင်လေးခုကလက်နက်ကြီးတွေနဲ့တော်ဟင်းတောင်ဗျူဟာကုန်းနဲ့ဒလက်ရော်ဖက်ကိုပစ်ခတ်တာတွေရှိခဲ့တယ်လို့မကွေးတိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးတဒါဦးလေတက်ကလေဇက်ဖိုက်တာတွေနဲ့ဘုံကြီးတိုက်ခိုက်နေတယ်လို့လည်းသိရပါတယ်။တိုက်ပွဲဟာဧပြီလ16ရက်နေ့ညနေကလေးကပြင်းထန်ခဲ့ပြီးဧပြီလ18ရက်နေ့မနက်ပိုင်းကတော်ဟင်းတောင်ဗျူဟာကုန်းကိုတင်ပရရှိထားပြီးလို့သတင်းတွေထွက်ပေါ်နေတယ်လို့နေမေမဖော်လို့တဲ့နောက်ထပ်အန်ဒီတာခန်တယောက်ကပြောပါရယ်ဧပြီလ16ရက်နေ့ကလေအမ်မြူနေငပြည်ကြီးရော့ကစစ်ကောင်စီစစ်ကြောင်းနဲ့အာရခတက်တော်တို့တိုက်ပွဲပြင်းထန်ခဲ့ပြီးအန်အခြေဆိုင်ခမာယာ301တက်နဲ့ BE တက်ရင်းကအယူမဖက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့အန်ဒီတာခန်တယောက်ကဆိုပါရယ်အမ်မြူနဲ့နေကြီးော်ရီအကြားကုန်းလန်းရီလန်းဆက်သူရေးတွေကိုစစ်ကောင်စီကပိတ်ဆို့ထားတဲ့အတွက်မြို့ပေါ်ဒီတာခန်တွေစာနယ်ဧကပြက်လက်နေပြီးအကူအညီတွေလိုအပ်နေတယ်လို့မြို့ပေါ်ဒီတာခန်တွေကပြောပါရယ်စစ်ကောင်စီရဲ့နေဆန်းတရဲ့လူငင်းရှမ်းတာခွင်နဲ့ရခိုင်အမျိုးသမီးကွယ်ရဲ့ဥက္ကဋ္ဌဒေါ်ညိုအေးနဲ့နိုင်ကြီးစီရောက်လောက်အပါအဝင်စစ်တွေထောင်ကအကျဉ်းသား36ယောက်ဟာမနေ့ကဧပြီလ18ရက်နေ့မှာလွမြောက်လာပါတယ်ရခိုင်မျိုးသမီးကွယ်ရဲ့ဥက္ကဋ္ဌဒေါ်ညိုအေးဟာ2023ခုနှစ်ကစစ်တွေဆန်ပြက်တနာနေ့ဝမ်းနေအောင်မြေပွေအခမ်းအနားကိုတက်ရောက်ခဲ့တာကြောင့်မတရားဖမ်းဆီးကထောင်ဒဏ်နှစ်ရှမှတ်ခံခဲ့ရပြီးနေ့တစ်ကူလူငင်းရှမ်းတာခွင်နဲ့လွမြောက်ခဲ့တာလို့မိသားစုဝင်တွေစီကနေသိရပါတယ်စစ်တွေအကျဉ်းထောင်ကအကျဉ်းသား36ယောက်လူငင်းရှမ်းတာနဲ့လွတ်လာပြီးအဲ့ဒီအထိမှာဒေါ်ညူအေးအပါအဝင်နိုင်ငံရေးအကျဉ်းသား10ယောက်ပါဝင်တယ်လို့မိသားစုဝင်တွေကပြောပါရယ်မနေ့ကနေ့လည်နနိုင်ခွေးဝမ်းကျင်မှာပြန်လွတ်လာခဲ့ပြီးဒေါ်ညူအေးဟာစံမာရေးကောင်းမွန်တယ်လို့မိသားစုဝင်တယောက်ကပြောပါရယ်ပြီးခဲ့တဲ့မက်ရှလာစစ်ရှိရနေ့ကဒေါ်ညူအေးကိုစစ်တွေဆန်ပြက်တနာနေ့အခမ်းအနားကိုတက်ရောက်ခဲ့တာသိရှားတဲ့အတွက်ပုံမှန်905ခါခွေးနဲ့ညှိစွန်းနေလို့ဆိုပြီးထောင်ထဲနဲ့နှိရှာမဲ့ခဲ့တာပါသူမဟာပြီးခဲ့တဲ့2023ခုနှစ်ဩဂုတ်လ23ရက်နေ့ကစစ်တွေကျောင်းသားတမကရုံးမှာစစ်တွေကျောင်းသားတမကကဥဆောင်ပြုလုပ်ခဲ့တဲ့56နှစ်မြောက်စစ်တွေဆန်ပြက်တနာနေ့အထိမ်းနဲ့
ဝန်နီအောင်မြင့်ဝေနေအခမ်းအနားကိုတက်ရောက်ခဲ့တဲ့အတွက်ဩဂုတ်လ15ရက်နေ့မှာစစ်တွေရခိုင်အမျိုးသမီးကွန်ရက်ရုံးမှာရဲတပ်ဖွဲ့ရဲ့ဖမ်းဆီးတာကိုခံခဲ့ရတာလေးဖြစ်ပါတယ်ဒီကနေ့ရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလေးတင်ဆက်ပေးတော့ပါမယ်ကရင်ပြည်နယ်မြောက်ပြည်မြို့ကိုထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်တွေကိုကရင်အမျိုးသားလူမျိုးရေးတပ်မတော် KNL ကဦးဆောင်ပြီးရှစ်ဆက်မတိုးနိုင်အောင်ဖျက်တောက်ထားတယ်လို့ကရင်အမျိုးသားအစည်းအရုံး KNU ဘိုကဧပြီလ18ရက်နေ့မှာထုတ်ပြန်ထားပါတယ်ကရင်အမျိုးသားလူမျိုးရေးတပ်မတော် KNL ကဦးဆောင်ပြီးကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့ကမြောက်ပြည်မြို့မှာနောက်ဆုံးကျန်နေတဲ့ခလာယာနိခွန်ကတပ်စခန်းကိုဧပြီလ17ရက်နေ့မှာတိုက်ခိုက်သိမ်းပိုက်လိုက်ပြီးတဲ့နောက်စစ်ကောင်စီတပ်ဟာမြောက်ပြည်မြို့ကိုပြန်ရဖို့အောင်စီရအမည်နဲ့နိုင်ငံတော်အဆင့်စစ်စင်ရေးတရက်ကိုဖော်ဆောင်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ထူးစစ်ဆင်လာတဲ့စစ်ကောင်စီတပ်တွေကိုကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL ကဦးဆောင်ပြီးကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့ကလာယာလန်တလျှောက်မှာအဆက်မပြတ်ဖြတ်တောက်တိုက်ခိုက်တာတွေပြုလုပ်ခဲ့တယ်လို့သိရပါတယ်အဲ့ဒီလိုဖြတ်တောက်တိုက်ခိုက်တာကြောင့်စစ်ကောင်စီဘက်ကတန်ရှက်ကယင်အပါအဝင်စစ်သုံးကားတရှို့အပြင်စစ်ကောင်စီတပ်ဖွဲ့ဝင်ရာကျော်ထိခိုက်သေးဆုံးခဲ့ရတာကြောင့်ရှေ့ကိုဆက်မတက်နိုင်ပြီးဒေါနာတောင်နဲ့အနောက်ဘက်တောင်ခြေမှာရပ်တန့်နေကြရတယ်လို့ဆိုပါတယ်ထူးစစ်ဆင်လာတဲ့စစ်ကောင်စီတပ်တွေဟာလာယာလန်တလျှောက်မှာစီရေးပြင်းမှမဟုတ်တဲ့အရက်သားတွေနေထိုင်ရာနေရာဒေသတွေကိုလက်နက်ကြီးနဲ့ပစ်ခတ်တာလေကြောင်းကနေပုံကြီးတိုက်ခိုက်တာတွေလှုပ်ဆောင်ခဲ့တာကြောင့်အပြစ်မဲ့အရသာပြည်သူလူထုထိခိုက်သေးဆုံးဒဏ်ရာရတာတွေရှိခဲ့တဲ့အပြင်ပြည်သူလူထုတွေပိုင်ဆိုင်တဲ့ပြည်စည်းဥစ္စာတွေလေထိခိုက်ပျက်စီးခဲ့ရတယ်လို့လည်းသိရပါတယ်ရှင်နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့အီရန်ရဲ့အရင်ဘက်ကတိုက်ခိုက်တာနဲ့ပတ်သက်ပြီးဘေးအရှိန်တုံ့ပြန်မလဲဆိုတာအစ္စရေးကသာဆုံးဖြတ်မှာဖြစ်တယ်လို့အစ္စရေးဝန်ကြီးချုပ်ဘန်ဂျမင်နေတန်ယာဟုကပြောလိုက်တယ်လို့နိုင်ငံတကာသတင်းတွေမှာဖော်ပြထားကြပါတယ်အစ္စရေးအီရန်ပဋိပက္ခပူဆိုးမသွားစေဖို့လာရောက်ပြောဆိုကြတဲ့ဗြိတိန်နိုင်ငံခြားရေးဝန်ကြီးနဲ့ဂျာမန်နိုင်ငံခြားရေးဝန်ကြီးတို့ကိုဝန်ကြီးချုပ်နေတန်ယာဟူကဗိုလ်ဘူးနေမှာအခုလိုပြောကြားခဲ့တာလို့သိရပါဗျ။ကိုကိုကိုကာကွယ်ဖို့လိုအပ်တာမှန်သမျှအစ္စရေးကလုံမာတာဖြစ်ပြီးကိုဘာသာဆုံးဖြတ်မှာဖြစ်တယ်လို့လေနေတန်ယာဟူကပြောခဲ့တယ်လို့ဆိုပါဗျ။မိမိရဲ့ယုံကြည်ကိုးစားထိုက်မှုကိုထိန်သိမ်းဖို့အတွက်လက်တော့ပြန်ရပါလိမ့်မယ်လို့လေအစ္စရေးကဆိုပါတယ်အစ္စရေးကိုအီရန်ကတိုက်ခိုက်ခဲ့တာဟာလုံတင်လုံထိုက်ထိုက်တန်တွေတိုက်ခိုက်မှုဖြစ်တယ်လို့ဟာမတ်အဖွဲ့ကတော့ဗိုလ်ဒူးနေကပြောဆိုပါတယ်ပဋိပက္ခပူဆိုးလာမာကဘသူအတွက်မှအကျိုးမရှိဘဲအစ္စရေးရဲ့လုံခြုံရေးဟာမတ်လက်ကတစားခံတွေဂါဇာမှာဒုက္ခရောက်နေသူတွေအီရန်အစိုးရအောက်မှာဒုက္ခရောက်နေကြတဲ့အီရန်ပြည်သူတွေဒေတာရင်းကဘီတာဒီယာနိုင်ငံမဆိုအကျိုးမရှိပါဘူးလို့ဂျာမန်နိုင်ငံခြားရေးဝန်ကြီးကပြောကြားခဲ့တယ်လို့လည်းသိရပါတယ်။အမေရိကန်ဥရောပသမဂ္ဂနဲ့ G7 စစ်မှုထိပ်သီးနိုင်ငံတွေကအစ္စရေးကိုထိန်းချုပ်ဖို့ပြောပြီးအီရန်အပေါ်ပိတ်ဆို့အရေးယူမယ့်အစီအစဉ်ကိုလည်းကြီးညာထားတယ်လို့လည်းသိရပါတယ်။နရီဇရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလေထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလေဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်သံကိုကြည့်ရှုပါပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျေးမှရှင်လန်းကြပါစေရှင်။